ကျွန်တော်တို့ရဲ့ channel ကိုကြည့်ချူအပ်နေကြတဲ့ပရိသတ်များအားလုံးပဲမင်္ဂလာပါခင်ဗျာမင်္ဂလာပါအမိဖာများခင်ဗျာဒီနေ့ကျွန်တော်တို့အားလုံးစိတ်အခြေအနေကိုသုံးသပ်ပြီးတော့ခြုံငုံတင်ပြပါမှာဖြစ်တယ်အယူကြီးကပြည့်ဖြတ်ပြီးတော့နော်ဆုံးရောက်တယ်ဘာသာရေးဆုံးရောက်တဲ့လူရှိသလိုစိတ်ခံစားချက်ပေါ်မူတည်ပြီးအဆုံးရောက်တဲ့လူတွေနိုင်ငံရေးအဆုံးရောက်တဲ့လူတွေနော်ဒီပြည်တော်စုဆိုတဲ့အလားတရံကိုပြည်တော်စုဆိုတဲ့စိတ်ပိုင်းဆိုင်ရာကိုမထားနိုင်ဘဲနဲ့အဆုံးရောက်တဲ့လူတွေရဲ့ဒီနေ့မြန်မာပြည်ပေါ်အလုံးစုံပြတ်သုံးရေးဒုက္ခပေးမယ်ဆိုတဲ့အကြောင်းအရာကိုကျွန်တော်သုံးသပ်တင်ပြပါပါမယ်။ဘာကြောင့်မို့လဲကျွန်တော်မှအချက်လက်ရှိရယ်။ညာတို့ IUG နေနဲ့ဒီနေ့ဒါကို Radio Free Asia Burma Radio Free Asia Burma ဒီတပါမန်ကလည်းတည်လို့ပါပါလဲဆိုတော့ UNG ရရီမွန်နဲ့ဟာအားလုံးစစ်တိုက်မယ်ပေါ့နေရာဆောင်ကနေဟုတ်ခင်ဗျာစစ်တိုက်တာကိုဘာကြောင့်တိုက်တာလဲဘာရည်ရွယ်ချက်ခင်ဗျာမေးဖို့လို့ခင်ဗျာတို့ဟာတော့ခုဒီမော့ဆိုရပြည်နေကအနောက်ခြမ်းတစ်ခုလုံးပျက်စီးသွားပြီပြန်လေပြုပြင်ပေးမယ်ဆိုတဲ့ဂတိကဝတ်မျိုးကျွန်တော်တို့ပြေးဘူးလားအခုပြည်သူတိုက်အိမ်တွေကနေမိုးကတေဘွားရောက်ပါလေဘယ်တယောက်ကများဒီတိုက်ကိုပြန်ပြင်ပေးပါမယ်လို့ဘယ်ပါစပ်ပြောဘူးလဲမင်းတို့ UNG မင်းတို့အခုတက်ကြွလှုပ်ရှားလားမဟုတ်ငှက်ကြလှုပ်ရှားလားလားမသိခဏခဏလိုက်ကိုပြဿနာလာရှာငါတို့မင်းတို့နဲ့လည်းမပတ်သက်ချင်ဘူးတိလာမင်းတို့ရဲ့ရက်ဆက်ရုပ်မှမှုတွေကြောင့်ကုံကားသွားပို့တယ်ဖမ်းပြီးတော့ခုပီယာပိုင်ရင်ခုတက်နေမယ်တို့ဟိုကော်ဖီမစ်ဆိုရင်ဖောက်မီးရှို့မယ်တို့ကား15မိနစ်မောင်းရသေးဘူးတဖွဲ့ရထွက်လာပြန်ပြီပြဿနာလာရှာဒီတဖွဲ့ရပြဿနာလာရှာမင်းတို့ပြောတော့မင်းတို့ပြောတော့ပြည်သူအကျိုးဆောင်မယ်ဆိုပြည်သူကာကွယ်မယ်ဆိုမင်းတို့ပြည်သူကာကွယ်လိုက်တာလေတီလာဟိုမိုင်းလုံးမြို့မိုင်းလုံးတရက်ကွက်လုံးပြောင်းသွားတယ်မင်းတို့ပြည်သူကာကွယ်မင်းတို့ PDF 900ရှိနေအင်းအား900နဲ့တရက်ကွက်လုံးကအကုန်လုံးနေမင်းတို့ထမင်းချက်ကျွေးတယ်ပြည်သူကမင်းတို့လုတ်ပြီးအဲမင်းတို့ကပြည်သူကိုပြန်ကာကွယ်လိုက်တာတီလာအကုန်လုံးပြက်စီသွားဘူးအခုငါကြားနေတာပြည်သူကကိုရေးတက်ငါတော်ကြောက်လို့ပါဘာလဲဆိုတော့ချစ်ကဲကိုဘာပြက်စီုံမလဲမသိချစ်ကဲကိုဘာပြက်စီုံမလဲမသိနန်းကုတ်ကိုဘာပြက်စီုံမလဲမသိမင်းတို့တော်တော်ပြည်သူကကိုဟုတ်ပါပြီထိန်ချုပ်နေမြေတွေလောက်တယ်လို့ပါမင်းတို့ရဲ့တရားစီရင်စနစ်လေခြားပြပါပြည်သူကိုပါရာစီသမောင်းတလုံးတော်မှာကောင်းကောင်းတိုက်နိုင်လားလို့သိချာမေးရောဆိုတော့ကျွန်တော်ဒီနေ့ဖြစ်ပြက်နေတဲ့အကြောင်းအရာတွေကျွန်တော်သိချာချပြပါမယ်ကျွန်တော်မိဖတွေရောအလုံးဒီကဒီကောင်မောင်များတွေဟာသူတို့စစ်မျက်နှာဖွင့်မယ်ဒီဟာတွေကိုဒီပိုတေးရှင်းလုပ်မယ်တင်းအားဓမ္မပြည်သူလူထုကိုမောင်းထုတ်ပြီးတော့ထိုင်းနေဇတ်တို့ဟောနော်အိန္ဒိနာချင်းထိုင်းရယ်ဟုတ်ပါတယုံနဲ့ဘင်္ဂလားဒေ့ရှ်တော့မရတော့သူတို့တော်လို့မရအိန္ဒိယဘက်ကတော့ဟိုဘက်ကအခုမီဇိုရမ်မှာတော့တော်တော်များများရောက်ကုန်ပြီလူတောင်းနဲ့ချီပြီးတော့ဒီဘက်ထိုင်းဘက်အချမ်းထိုင်းလုံးဝလက်မခံနိုင်ဘူးထိုင်းပြောပြီးသားထိုင်းခင်ဗျားတို့လက်မခံဘူးဒီတို့လုံးရင်လည်းခွင့်ပြုတော့မှာမဟုတ်ဘူးထိုင်းပါလေဒီနေ့ COVID-19
ကတ်ယောဂရဲ့စီးပွားရေးကြဆင်းမှုတွေစီးပွားရေးသွားနေတဲ့လိုင်းတွေကအတက်အကျတွေအာမြန်တဲ့ချိန်ကြတော့သူ့ရဲ့အမျိုးသားအချိုးစီးပွားပဲသူကြည့်မှာသူလက်မခံနိုင်ဘူးဒါဘုကခင်ဗျားတို့ကတိုက်မယ်ဟိုတိုက်မယ်ဒီတိုက်မယ်တဲ့ပြည်ပြည်သူကိုမောင်းထုတ်ခင်ဗျားတို့တကယ်ပြည်ပြည်မှာခင်ဗျားတို့လုံနေတာတော်တော်များနေပြီဒီလားရွာသားနေ့တိုင်းတိုက်နေပြည်သူကပါခင်ဗျားတို့ညင်လို့များဟုတ်ကျွန်တော်မှအထောက်ထားရစီ Happy တလန်လို့ဆွဆွဲမယ်ခင်ဗျားတို့တလန်ဆွဆွဲပြီးခင်ဗျားတို့တတ်ရအောင်ဘယ်တရားရုံးကခင်ဗျားတို့ချမှတ်ပြီပြောပါ NUG ရော NUCC ဆိုရင်ဟိုအဖွဲ့ပေါင်းစုံဒီတကယ်လူခွင့်ရေးအဖွဲ့ပေါင်းစုံ NGO ပတ်စံစားရကောင်အကုန်လုံးပါလေနော်ချပြပြည်သူအခုမင်းတို့ဗဒတ်လို့ပြန်ခေါ်တယ်ပြည်သူကအခုပြည်သူတွေကပြောနေပြီနော်ဗဒတ်လို့ပြောနေပြီမင်းတို့မင်းတို့ခန့်ဗဒတ်လို့ပြောတော့မင်းတို့နားတယ်အခုဖြစ်နေတဲ့အကြောင်းအရာအကုန်လုံးကြည့်မင်းတို့ဒီလိုမောင်းထုတ်လိုက်လို့ထိုင်းမှာဒုက္ခတဲ့စခန်းအကြီးဖွင့်ပြီးတော့ဒုက္ခတဲ့အများကြီးနဲ့ဒီနေ့ယူရိုကိုသွားလို့ရမယ်ထင်လားဥရောပမှာဥရောပမှာလည်းအဆင်မပြေဘူးအခုဥရောပကလူတွေကိုယ်တိုင်ဒီနေ့ကနေဒါတို့ဩစတြေးလျတို့အမေရိကတို့မှာရှိတဲ့တငယ်ချင်းအမျိုးတွေစီဒီမှာလာနေတာဥရောပမှာအဆင်ပြေဘူးစီးပွားရေးရောအငိုင်းရှုပ်ထွေးမှုတွေရောနုခင်ဗျားတို့တွေခင်ဗျားတို့ဘာလဲအဲ့လိုမလုံးနဲ့လေခင်ဗျားတို့ရဲ့နိုင်ငံရေးနော်စိတ်ချမ်းသာမှုတစ်ခုအတွက်ပြည်သူတွေမလုပ်ပါနဲ့ဒီနေ့ပြည်သူတွေထမင်းမချက်ခိုင်းပါနဲ့ကိုကရဲဘော်ပဲခင်ဗျားတို့ကိုမှစံချိုးပါမယ်မြေခင်းပါတယ်နော်မိုးကပါမယ်ပခက်ပါမယ်ကိုကြောပေါ်နေကိုကိုကချက်စားဘောကိုဟန်ကောနဲ့ကိုပြင်းရွာတဲ့ကိုတတ်မှတ်အချိန်ကြီးပဲသွားဖို့သူကသူအေးစင်းနေပေါ့ကိုကပြည်သူကားွယ်မယ်ဆိုအခုကရွာထဲမှာပဲရွာထဲမှာပဲအဲ့လိုဖြစ်နေအဲ့လိုဖြစ်နေတယ်ဖွန်ကြောင်တဲ့နေရာမှာလဲတိလာဒေါက်တာဘွက်ပေးလို့ရတယ်မင်းတို့မနေ့တနေ့အမတိုက်၅ချက်ထိုးပြီးဆင်းလာတနက်၈တနက်လေးဟိုမှာတပွဲနှစ်ပွဲလောက်ဝင်ပြီးဘိုလ်ချုပ်ထားလို့ဟိုနေရာမိုင်းထောင်ဒီနေရာမိုင်းထောင်ပြည်သူ6လောက်ပါနဲ့တကယ်အခုအမိဖားရရောရွာသူရွာသားအမိဖားအကုန်လုံးကဒါအစိတ်ရှိခိုင်းနေလို့တာနော်no လို့တာများနေပြီအခုကတော့ထွက်ထပ်ထပ်ပြီးထွက်ပြေးခိုင်းအောင်မယ်တို့ဒီကလက်သုံးချောင်းထောင်နိုင်ငံသားလက်သုံးချောင်းထောင်ထောင်ပြီးတော့ရှောက်ပြောခြင်းပြောမင်းတို့အိမ်မှာမင်းတို့ဒီမှာမင်းတို့ပီဇာနဲ့ဟမ်ဘာဂါစားနေလို့ရတယ်ဟိုမှာပြေးသွားတယ်ငါအမိဖားရောတမျိုးလုံးဝခါလေချမ်းပြီတက်ပြရတယ်ဟောအခုမင်းတို့ deportation လုပ်လိုက်လို့အတင်းအဓမ္မနဲ့မင်းတို့ခေါ်ွားတဲ့လူတွေငိုးကတဲအောင်မှာမင်းတို့ကလည်းတော်တော်ဆိုးတယ်ဗီဒီယိုတွေ့ရင်တိလာဟာစီဒီယံမလုပ်လို့ဆိုပြီးရိုက်ခွဲတဲ့ကောင်ဟိုမင်းတို့လှုပ်ထားတာတွေများတယ်နော်မေမင်းတို့မလိန်နဲ့အင်းတို့ပြောတော့ပြည်သူကာကွယ်မယ်ကာကွယ်မယ်မိုင်းလုံးတစ်ခုလုံးပြက်စီသွားတယ်ပြည်သူကလည်းထမင်းချွေးရသေးတယ်တို့တအားမပြောတာမင်းပြီးရင်
ဟိုဖိတ်မှာတီလာခြေတော့သေးကိုဟိုခြေတော့ကို6ပေါက်တက်တက်ထက်ထက်ပြီးရိုက်တတ်သေးတယ်ဟင်းဒါကြောင့်မင်းတို့ကောင်းနေများနေရနော်အခုအပဲအာတနိုင်ကန်လုံးအာလုံးမယ်တို့ညာလုံးတနိုင်ကန်လုံးမလုပ်ခင်အခုကလည်းကိုယ်ကတီလာဒီမော့ဆိုတော့ပြတ်သွားပြီလုံးမပြက်စီးတွေနဲတာမဟုတ်ဘူးဒီလိုကိုထထလို့မိုင်းလုံးမှလည်းလုတ်ပြီးပြီမင်းတို့အခုတကယ်ချစ်ကယ်အဖိုးဖွားနေတဲ့ရွာမင်းတို့အတော့ထလုတ်ချင်နေတဲ့မင်းတို့ကောင်းနေကွာရွာသားတိမခံတော့ဘူးပြီးသူမင်းတို့အလောက်ဆိုသဘောပေါက်မင်းတို့ဘယ်တော့တော့မင်းတို့ပြေးမလို့ဘူးသူများဒလန်လိုက်ဒလန်ဆိုပြီးလိုက်လိုက်လက်ညှိုးမထိုးနဲ့သူများတိုင်နေအကုန်လုံးမင်းတို့လို့လို့မကြခင်စဘာဆိုင်ရတော့မယ်တောင်းရသွားမယ်မင်းတို့လို့မင်းတို့ကြောင့်မသွားရဘူးခုမင်းတို့သွားရင်မင်းတို့ဒလန်ဆွဆွဲတယ်မင်းတို့ကိုအမေရိကန်ကိုရိုင်းအချမ်းဖက်သမားအနေနဲ့ပြောထားပြီးသားဗဒတ်တီကိုမင်းစာတီချဖက်အမေရိကန်အစိုးရထုတ်ထားတဲ့ဧပြီ12ရက်နေ့မှာ session 1 paragraph 6မှာမင်းတို့ဘာပြောထားလဲအကုန်ကိုတီးကြတော့မင်းသူများအောင်ဒလန်ဒလန်လိုက်မဆွဆွဲနဲ့အဲ့ PDF မှာ PDF ထဲမှာဆိုတဲ့တိလာကလေးတွေကအကုန်လုံးဘူပွားအကုန်လုံးအမျိုးတွေဟိုကဖုံးဆက်ပြီးပြောနေပြီမင်းတို့မတရားလုပ်တာတလန်တလန်ဆိုပြီးကျိုးနဲ့ဆွဲခေါ်လာတာလေသူများမကြည့်ရဘူးကိုနကိုစဉ်းစားကြတော့ဒါကြောင့်မို့မင်းတို့ PTA ကဗဒတ်တီကိုပြောလိုက်မယ်ပြီးရင် UNG ကတိလာတကယ်နိုင်ငံရေးစိတ်ချမ်းသာမှုနဲ့ပြည်သူကိုဒုက္ခပေးနေတဲ့အစွန်းရောက်တွေကိုပြောလိုက်မယ်မင်းတို့ဘဝနီကုန်းချုပ်ချင်းတန်နေပြီနော်သူများနင်တို့လက်မခံတော့ဘူးငါတော့တိချကယူဆိုင်ကြပါလို့ငါပြောချင်တာပြည်သူတွေတအားစိတ်တိုနေပြီနော်သဘောပေါက်ကိုနကိုโอเคအားလုံးမင်္ဂလာပါခင်ဗျာ